ရင်ရဲ့နှဆိုင်ဆုံးထိထိခက်လာတဲ့မီးပွင့်လေးမှာလင်းမြကြည်ဝင်နေတဲ့အမိပုံရိပ်လေးလင်းလာတယ်။ပြန်လဲမတဲ့ဟင်းလင်းပြင်အနန္တတဲ့အတိတ်ဆိုးတွေဟာအခုထပ်ခက်ခဲတယ်လို့အထက်ထက်ရွတ်အော်ရင်ငါကိုငါကဲတည်နေရတယ်။ခုတလောခလုတ်တွေတိုက်တယ်။မေကျွန်တော်ကိုသတိရနေတာဖြစ်မယ်။သွေးအလိမ့်လိမ့်တို့ခြောက်ကပ်နေတဲ့ခြေချောင်းလေးတွေအေးခဲနေခဲ့ပြီ။ဒီနွေကနာရကအဆုံးမဲ့လား။ချစ်ချင်းမြစ်တဟာအဆုံးမဲ့လား။နှလုံးသားကလှိုက်ချီမောချီတုံရင်ခိုက်လိုက်နေခဲ့တယ်။အီယာမအိုးရဲမှာနှဆိုင်သောဟင်းရည်များရောမွေ။လုံဝတ်ချက်များတိုးတိုးလေးထဲ့ပြီးမုံဝါးနေတဲ့လာရောင်ကကျိုးတိုးကျဲတယ်လေ။လင်းနေတယ်ရှာရှာပါပါမြေစာတွေတံမိုးကြီးခဲ့သလားလွယ်လွယ်ကူကူခြောက်ချားမှရခဲ့တဲ့ပျောကတစ်ကောင်ရဲ့တဆာဟသွေးပဲအသားပဲရိတ်တွေပြေးနေတာမြင်ရတော့လေအယုတ်တွေပြေးနေတာပဲပေါ့နာမရှိတော့တဲ့အယုတ်တွေတွေကိုမြင်ရတာရှင်ထဲမှာလှုပ်တုပ်တုပ်စီးသားဤထောက်ကင်မှုကတာယာနေုံရှိသည်ကြံတန်းသောရီပါများမကြခင်ရောက်လာတော့မှမေ့နေခဲ့တယ်တရေတစင်အိမ်တွေကိုတကားလာခောက်မှရိုးရိုးသားသားကြောက်ပြခဲ့ရအိမ်ပြန်ခြင်းတွေမလိုခြင်းဘူးအိမ်ပြန်ခြင်းတွေမရှိခြင်းဘူးလို့ညညာဆိုတီတိုးပြောကံတရားဤတတန်းကုံဆုံးချင်းရောက်ဖို့မောင်ရိပ်ထဲတွင်ပြေးလွှားနေရတာကိုသူတို့ကပဲလက်ရတယ်ရှိသေးတယ်တနေ့ပြီးတနေ့ကိုလိုချင်တာဆိုတော့တညာပြီးတညာမှာကောင်းကင်ကြီးရဲ့ဆုံးရှုံးမှုကိုရင်ဆိုင်ရတာပေါ့